如果到就侬话，哎呀，天热，当然就侬过不了呀。啊，哎，你听嘛，这个，那龙虾包呢，六双的六，是没？比如说，有人来发财的呢，我等下先啊，胡姨家里讲了，我地下里房里讲，你爸妈里讲，么好呢？我也哈啦，米吧，对，农业水比较嘛，就嘛，天然瓜带水，牛肉嘛，红烧牛肉呢，腊肉嘛，哎，那水嘛，把那把胃看那里边吃，呀呀，家里嘛，地里嘛好，那地。ดาวเมย์ไอ้หลูวินคันคันได้แต่คันมาดาดิล่ะเชียร์ป่ะเปลี่ยนแปลงป่าวล่ะเออเนาะป่าวได้หลูแล้วสิมาป่าวได้หลูสิดาวเมย์ติดท้าได้มั้ยสู้สิบ้ามาหมูซึมมาไม่สิบ้าก็ป่าวเมย์รู้แจ้งท้าได้สู้เนาะตะชู่รอป่าวดาวเมย์วินคันคันอะละก้าပြောล่ะวินคันคันแล้วเจ้าวินคันนี่สกาสุดาชีไม่ผิดกูเจ้าสกาสุดาสู้ว่า talk is cheap เนาะชีไม่ผิดกูสกามาตะหลูทุกข์ให้ป่าวเลยเนี่ยอืมเนาะสกาจองเนี่ยป้องซ้าได้เลยครับเนี่ยวินคันนี่ก็เต็มที่จริงนะแล้วอุปมาพญาทခင်ก็แหละสกาเนี่ยแหละอเมยเนี่ยก็ผ่านเส้นสกาดีสกาคือตลอดก็รู้อยู่ตะกี้อ่ะถูกช้าตัวนะสกาอืมเองแกอย่าดูตู้ไปได้ถ้าบ้านเนี่ยสกาเอ้อเราก็เจอเราสาแท้มายีไปแล้วนะสาเนี่ยมันก็สกาเลยล่ะเอาล่ะมาล่ะสกาเนี่ยตลอดก็ลงมาสิทธิ์ตัดจีดีอารมณ์ก็เลยแหละเสียตัวเลยนะสกาอืมสัญญาณเรียกที่อารมณ์หมองนี่เนี่ยแหละสกาทีนี้จะชุจีอ่ะมีไอ้หัวไว้โป้งๆมีหมูปิสิชุ่ยได้ซะสกานี่เนี่ยรู้แหละไอ้เสร็จจีเนี่ยไอ้สกาก็น่าขาตลอดก็ลงมาจีสกาอืมจนมันได้เป็นนายซะมาบาแล้วสกาอืมแล้วขันมาแล้วฮะฉิบาแล้วใจมาฮะสกาหมองเนี่ยฮะสกาเลยจีรู้ไม่อยากอ่ะสกาเลยไอ้สกาเนี่ยเป็นสิผิดคนเนาะตลอดก็ลงมาตั้วมูเนี่ยสกาเนี่ยถ้าเจ้าสกากูเจออะไรก็ย้อนน่ะဝင်ခံခဲ့ရတယ်အာမင်ဟုတ်ပြီနော်ပို့ပြီးလာလဲပေါ့ဟုတ်လားကဲကောင်းပြီအဲ့တော့မိဘုံဖြေပေါ့ယူကြည်ချင်းရဲ့အချက်သုံးချက်တော့3 elements ပါလိမ့်ရှိတယ်နော်ယူကြည်ချင်းမှာချက်သုံးချက်ရှိတယ်ဘာလဲဒီကောင်ယခုဖြစ်ချင်းဟာနော်ဟုတ်လားနော်เออแล้วตัวบาซับสแตนซ์ครับพี่ซับสแตนซ์ขึ้นแอคเคาท์แท้เนาะแต่ดิพอกับพี่แล้วตัวก็บาแล้วแต่ดิพอกับครับนะครับแล้วก็เลยชอบถูกบ่ยินท่าได้ไงตีจ๋าโอเคๆแกนามนี่อันนี้ก็จนปรัชญาฤในยินสายได้คํามาแหละไอ้ปัตตนาโหจ่อรัวตั้วနိုင်ဘူးရဲ့အဲ့ဒီလူချင်းတွေကျွန်တော်ဘယ်လိုထိမလဲပြန်ပြောလို့ပัตตนาတွေရင်ဆိုင်ရတဲ့အခါမှာဒါအဲ့ဒီပัตตนาတွေကိုจ่อรัวအောင်မြင်ွားဖို့ရန်အတွက်ကျွန်တော်ယုံကြည်ခြင်းကိုရရှိအောင်ကျွန်တော်ပြောရမှာလေခရစ်တော်စစ်စစ်ဟုတ်ပြီကြောက်အောင်ကြောက်အောင်ဒါမင်းပြတဲ့ဘောတော့ပတ်တနာတွေကိုကြည့်ပြန်မယ်။အများဟုတ်ပြီ။ဟုတ်ပြီ။အာမင်။ကျေတော့ကျော်ကေဒီမပြော။ကျေတော့ကလေးတွေဟိုမှာဆော်ဒွေနေဟာလား။ is okay ဟာလား။ကလေးထင်းရရပါတော့ပြော။ကျော်ပါတော့။အဲ့ဒါကတော့ခေါင်းကိုလှုပ်ရှားခိုင်းရတယ်နော်။သဘောပေါက်တယ်နော်။ကျော်ပြောပြောစဉ်းစားကြ။အင်း။နောက်တရားအဖြေကငါဘယ်လိုလဲဆိုတော့ဘုရားသခင်ကိုပြောပြောပြတနာလေအားလုံးနော်ပြောပြီးတော့မှာကိုရောပါပြောမယ်ဒီပြဿနာနဲ့ပတ်သက်ပြီးတော့ဆိုတော့ကိုကနားဆွင့်ဟုတ်တယ်မလားအဲ့ဒီပြဿနာနဲ့ပတ်သက်ပြီးဘုရားသခင်ကျွန်တော်တို့ကိုပြောပြီးဆိုလို့ရှိရင်အဲ့ဒီစကားပေါ်မှာကျွန်တော်ရက်တည်လို့ရချင်းအာမင်နော်ယုံကြည်ခြင်းဟာလားအဲ့ယုံကြည်ခြင်းရဖို့ရည်ကြည်တာဟုတ်ဒီမှာဘုရားချစ်တယ်ဆိုတော့သိပါတယ်တဘိုးတော်ရှိတယ်ဆိုတော့သိပါတယ်ဒါပေမဲ့ဟောက်တဲ့ခေါ်တာသိရဲ့ evidence သာမလို့ရှိရင်ဒါမှမဟုတ်လို့ရှိရင်သူရဲ့ word နော်သူရဲ့စကား promise နော်အာ word နော်သူရဲ့ promise ကိုတော့ဘာပြီးမလဲကိုစကားဘာပြောမလဲအဲ့တော့ကနားထောင်ပြီးတော့ရပြီးသေးဆိုလို့ရှိရင်တော့ဟာ hallelujah တော့ပဲဟာနိုင်လာတာကြီးကြီးကြီးကျွန်တော်မကြောက်ဘူးဟောရပြီးသွားကဲနောက်ပြီးတော့ဘုရားရှင်ကပေးလာတဲ့သူ့ရဲ့စကားနော်ဒီထောက်ပါတဲ့ထောက်ပါကတဘာဝအခြေအနေတွေနဲ့ပုံစံကျင်နေတယ်နော်ကျွန်တော်ရဲ့ခံစားချက်ကကိုယ်တော်ပြောတဲ့ဟာတွေဘုရားကိုစံကျင်နေတယ်ဆိုလို့ရှင်ကျွန်တော်အတ္တကိုဘယ်လိုလုပ်ကျွန်တော်ဖြေရှင်းမလဲဘာလုပ်ရမလဲကို
ကိုပြောကိုတော့ပြောတဲ့စကားကကျွန်တော် feeling နဲ့စန့်ကျင်နေတယ်ဆိုကျွန်တော်ဘယ်လိုလုပ်ရမလဲစကားကိုနားထောင်ရမယ်စကားကိုနားထောင်ရမယ်နောက်တော့ချက်ချင်းလို့ချက်ချင်းလို့ရမယ်နောက်တော့နောက်မှာဝိုင်းပြောကြဝိုင်းပြောကြအဲဝိုင်းပြောကြဝိုင်းပြောကြကျောင်းမှာအဖားဆောင်ရှိပါเนาะကျောင်းလာအဲ့လိုအားပြီးဘာလို့ဆောင်တာစဉ်းစားအောင်စဉ်းစားအောင်ခိုင်းတာကဲကျောင်းပါကဲဘာပြောမလဲကဲတော့မှာဘယ်လိုလဲတော့တော့ဘယ်လိုလဲစဉ်းစားစဉ်းစားဘယ်လိုလဲကဲကျောင်းဘာပြောမလဲအဲဘုံပြီးဟဲ့ဘုံပြီးဘုံပြီးမှဆောင်ရမှာကျွန်တော်နာမည်မမမင်ကျွန်တော်စိတ်ကိုဆိုးလို့နော်ကျွန်တော်ညီခုနာမည်တော့ကျွန်တော်မေ့တယ်ကျွန်တော်နောက်လာမှုတကယ်ပြောတော့ဒါပေမဲ့အကျွေးရှိလို့ကျွန်တော်မေ့တယ်ကဲကျွန်တော်ပြောတော့ဖျားတဲ့ကတော့ကပါတော့ကျွန်တော် feeling နဲ့လုံးဝစန့်ချင်တယ်ဆိုရင်တော့ဘယ်လိုလုပ်လဲညင်ရပါ Oh I feel ညင်ရ Yeah လို့ညင်ရကဲပြောကြပြောကြဘာလို့ ਆ မလဲဆိုတော့ဟုတ်တယ်ကျွန်တော် feeling ကို disregard ဆိုတော့လုံးဝညင်းပယ်ပြီးတော့မှရရှိတဲ့ဘက်ကိုစစ်စစ်ကြည့်ရမယ်နော်စစ်စစ်လေးကြည့်ရင်ညင်းလည်းမညင်းလို့ဆိုရင်မရအောင်နော်ဟုတ်ပြီနော်ဒါ feeling ကပယ်တယ်ဘရားရဲ့ဘက်ကိုစစ်စစ်ကြည့်တယ်ဒါကြောင့်ယုံကြည်ခြင်းနဲ့ရှောက်လာတဲ့အခါမှာပြေချိုနဲ့အများကွာတယ်ဒီလေတော့ဆန့်ကြည့်လိုက်တော့အဲမာလို့ရှင်တော့ငါတက်တယ်။အမလေး။သူကလည်းငါတို့ကလည်းတက်တဲ့ခါသူကတင့်ကြည့်ရသူနဲ့လိုက်တိုင်ပဲ။ဒီမဲ့တိုင်းဘာပြောမလဲ။ဒီအောင်နဲ့အယူလား။ဒီဆိုတော့ငါချောင်းလုံးမမရပဲ။ဒီရေလေထဲမှာပဲနေလို့ပြောပါမယ်။ဘောပေါ့။နော်။အယူလားလို့ပြောပါ။ဒီကနေ့မတိုင်နေဘူး။တော့ရတော့ဆန့်ညီမဟုတ်ပြီ။ဘာလို့ညီမဟုတ်ပြီ။ဒါလေးကိုစဉ်းစားနေမတက်ဖြစ်တော့ဘူး။ဒါကဘယ်လိုကိုရောစစ်စစ်ချင်းနဲ့။ဟာဟာငါရှောက်နေတဲ့ဟာကိုအောက်လိုက်ကြည့်တာကိုပုံစံပြုတ်ကြ။အကြောင်းနဲ့ကိုရောခဲပါဆိုရင်ဘယ်ရပြန်ဆွဲထုတ်ပါလဲ။ဟာလည်းမင်းရ။နော်ဒါကြောင့် feeling ကိုကျွန်တော်ဖယ်ရှားဖို့ရည်ရှိတယ်။အဲနောက်ဆုံးအနေနဲ့ကတော့သတင်းကောင်းကိုယုံကြည်ရမယ်အဲ့ဒါကြောင့်သတင်းကောင်းဆိုတာပါကဲအဲ့ဒါကြောချင်းတို့ပြောပြရသတင်းကောင်းဆိုတာပါဟဲ့ဘယ်ခင်ရဲ့ဟုတ်ပြီပြောပြချင်းမိတ်တက်ကူးနော်ဟာတရားကတော့ခုတော်ပြီဒါလေးတော်နိုင်ပြီအေးမန်အေးမန်ချချင်းမိတ်တက်ကူးနော်ကဲပြောပြောသတင်းကောင်းAmen. Amen. အဲ့တော့တရင်ပေါင်းသေးတာတော့အရင်ဆုံးတရင်ဆိုးကိုကျွန်တော်အရင်ကြည့်ရအောင်လား။ဒါတရင်ဆိုးအတင်းတော်ဆိုရှင်နော်။တကြည့်အောင်ရှိရတင်းတင်းလေးနဲ့ဆိုးတဲ့အတင်းတော်ညာရီ။တရင်ပေါင်းအတင်းတော်ပဲရှိနော်။ဘာကြည့်ရလဲတရင်ကတကယ်ကောင်းကြီးမှကောင်းတယ်ပြောတော့တရင်ပေါင်းအော်ရမလားတရင်ကောင်းတဲ့ငါကတော့တရင်ကောင်းကပါလေဆိုတော့ဒါနဲ့ထွတ်တော်ကသူတို့အပြည့်တူလဲဝါကတမအခြေခံနေဒီကနေ့ရှင်ပြန်ထားတယ်ကျွန်တော်တို့ကိုထာဝရအသက်ပေးဖို့ကြိုးဖြစ်တယ်ဟာလေလုယာအာမင်နော်ဟာလေလုယာ